ဒီဇာတ်ရဲ့ချင်းမြင့်တဲ့သူတို့ဥပဒေနဲ့ကွာသူတို့ဥစဉ်များသူတို့ဥပဒေနဲ့ချင်းမြင့်ဆွေးရခွင့်ဝင်ကြီးများအစည်းအဝေးတက်ရောက်လာကြတယ်ရမင်းရဖာများနဲ့ဒေသခံပြည်သူများအားလုံးမင်္ဂလာပါဆိုလို့ဥဆောင်ဝင်စတာပါတယ်ကျွန်တော်ကတော့ချင်းမြင့်စီတိုင်းဉာဏ်ရုံကိုထွက်လာတဲ့ဖြစ်ပါတယ်အဲ့တော့ဟာခါးစီးတိဆောက်ကြီးမှာအဓိကတာဝန်ရှိတဲ့ပုဂ္ဂိုလ်တယောက်ဖြစ်ပါတယ်အ
ရှိသေးတော့ကျွန်တော်ဥဆောင်ပြီးတော့မှစီပင်တိုင်းကုန်ပြီညာနေကျူစာပြီးတော့မှအစုရအဲ့တူရတဲ့ခါမှာဘတ်ဂျက်ရွှေကြီးစင်တို့မှစီမံမန္တာကိုကြီးနေတော့ကွာချင်းပြည်နယ်အစုရဖွဲ့အားလုံးကသဘောတူပေးတဲ့အတွက်အစုရဖွဲ့ဝင်ကြီးချုပ်နဲ့အစုရဖွဲ့ဝင်များအားလုံးပေါ်မှာကျေးဇူးတင်ပါတယ်သူပြင်ကျွန်တော်တို့ကလူတော်မှာရောက်ရှိတဲ့ခါမှာလူတော်ဩဝါဒနဲ့ဒုဝါဒနဲ့ဒီမှာကြောက်ရောက်လာတဲ့လူတော်ကိုယ်စီများအားလုံးကတရားမှုရရှိရတဲ့အတိပြုပေးတဲ့အတွက်လည်းလူတော်ကိုယ်စီများပေါ်မှာအထူးပဲကျေးဇူးတင်ရှိပါတယ်အဲ့တော့ကျွန်တော်တို့ဟာခါးလူတွေအမှန်တမ်းလူတွေဟာခါးစေးတိတိဆောက်ပြီးလုပ်ငန်းမှာအောင်မြင်စွာနဲ့ဒီအဆောက်အဦကောင်းမှုနဲ့အစီအပြီးစွာတည်ဆောက်နိုင်တဲ့ကျွန်တော်တို့ဂျီမန်ပြုမှာဆောက်ရတယ်ကျွန်တော်အနေနဲ့ဒီရပ်ကုန်ဝင်နေတဲ့ရပ်ကုန်ဝင်ချစ်ချက်သူအရာရှိတယောက်လည်းဖြစ်ပါတယ်တာဝန်စီစဉ်ပုံကူလည်းဖြစ်ပါတယ်အဲ့တော့ဘန်ဒါကြီးစီမင်းစခန်းနဲ့အင်ဂျင်တုံဆိုင်တုံဆွေးပြုရာအတွက်ကျွန်တော်ချစ်ချက်ဆောင်ရွက်တယ်တာဝန်ချစ်သူလည်းဖြစ်ပါတယ်အဲ့တော့အကြောင်းတစ်ခုကြောင့်လွတ်ချော်တဲ့ဒီဘန်ဒါကြီးစီမင်းနဲ့မြည်ဘူးဒီအဆောက်အုံမှာခိုင်ခန့်ခြင်းမရှိဘူးဆိုလို့ရှိရင်ကျွန်တော်တာဝန်စီစဉ်ပုံပေါင်းပါကျန်တဲ့ပုံကူရခြောင်ခွေးနိုင်တဲ့အခြေအနေရှိပါတယ်လေရှိကျွန်တော်စဉ်းစားတယ်ဆောင်ဝေးနိုင်တဲ့အနေအထားမျိုးရှိပါတယ်အဲ့တော့ကျွန်တော်ကတော့ဆောင်ဝေးလို့မရဘူးအဲ့ဒါကြောင့်ဈေးတိတိဆောင်နေပတ်တယ်ရေရေတိတိမဲ့ကျွန်တော်ပြရပါမယ်အဲ့တော့ကျွန်တော်ဆွေရဖွဲ့ရဲ့ဒီလိုချက်နဲ့ဒီဇိုင်းအစက်ကုမ္ပဏီကနေဈေးတိတိဆောင်ကြီးတောင်းလို့ယူရတာဖြစ်ပါတယ်ကျွန်တော်ဒီဈေးတိတိဆောင်ကြီးအတွက်ဈေးတိတိဆောင်ကြီးချစ်ချက်ဘူးကုန်ပြီဆိုတာကျွန်တော်ဖွင့်စီပါတယ်ဖွင့်စီတဲ့အခါမှာကျွန်တော်ကသူ့တို့သူ့ဥပဒေတောင်းလို့ယူပါတယ်အစီအွေကိုစက်ကုန်ကြည့်ချင်ပါလား။အစီအွေဆုံးဖြတ်ချက်ရအကောင့်ထဲပေါ်ပါလား။ကွန်တက်ပေါ်တဲ့အခါမှာပြန်ရိုက်တယ်။ပြီးရင်ကျွန်တော်တို့သက်ဆိုင်ရာကုမ္ပဏီကိုဒီဇိုင်းအစက်ကုမ္ပဏီတို့ချက်မှုဒီ drawing architecture design တို့ချက်မှု estimate ပေးဖို့ပါလို့အချင်းချင်းကျွန်တော်တောင်းခံတာ။အဲ့ဒီ drawing ကြီးပြဆိုမှကျွန်တော်စာချုပ်ချုပ်အောင်ဖြစ်ပါတယ်။စာချုပ်ချုပ်ပြီးမှပဲမှပဲကျွန်တော်ဒီလုံမအောင်စာမှာဖြစ်ပါတယ်။သို့တော့သက်ဆိုင်ရာကုမ္ပဏီကအချိန်ပြပြပြီးအချိန်ရှိပါ့။အဲ့တော့ဘုသူမှတော့စီစဉ်ဖြစ်တယ်ဆိုတာစဉ်းစားပြကြပါအောင်လို့ကျွန်တော်လည်းတင်ပြလိုက်ပါတယ်။အဲ့တော့ဘယ်လိုကြည့်ကျွန်တော်တောင်းခံလဲဆိုလို့ရှိရင်ကျွန်တော်ရှိရ9လ2019မှာပရမအောင်ကျွန်တော်အကြောင်းကြားရဲတယ်လီဖုန်းနဲ့ဆက်တာကရှိချင်လို့ရှိတယ်။လူကိုယ်တိုင်လေးတွေ့တာ9ချင်လို့ရှိတယ်။အဲ့တော့အလုံးပေါင်းကျွန်တော်တို့ဆက်တဲ့ချင်းတရားဝန်ဆောင်တဲ့အကြောင်းကြားတာပြီးပြီးဆုံးတဲ့ drawing တွေပြနိုင်ခြင်းရှိအဲ့တော့ကုမ္ပဏီရဲ့အခြေအနေပုံလို့လည်းကျွန်တော်တို့သုံးသပ်ပါတယ်အဲ့ဒါကိုနောက်ပြီးတော့ကျွန်တော်တို့အစီအွေးမှာလမ်းမဝင်ကြီးဥဆောင်တဲ့လမ်းမဝင်ကြီးကလည်းကျွန်တော်နိုင်ပါအဲ့တော့စီပင်ဝင်ကြီးတော့ပြီးလို့မှာလေကျွန်တော်အစီအွေးမှာစိုးရိမ်လာတဲ့အတွက်သူစီကွန်ပျူတာပြင်ပြတယ်ကျွန်တော်အင်ဂျင်နီယာများလည်းပြင်ပြတယ်စူးရင်းစရာဖြစ်လာတဲ့အတွက်ကွန်ဖရင့်ဆက်တွေ့နေတာပုတ်တင်ချတဲ့နေထားဖို့တာတရားဆက်ရှိလာတဲ့အတွက်အစီအွေးစုပြည့်ချက်နဲ့ကျွန်တော်အင်ဂျင်နီယာဖွဲ့ကိုပြင်တောင်းပါတယ်သွားစစ်ပေးပါလို့ကျွန်တော်ကိုယ်တိုင်ပြင်ပြပြီးမှသွားစစ်တာဖြစ်ပါတယ်သွားစစ်တဲ့အခါမှာကျွန်တော်အရင်ဝင်ကြီးဥပ္ပံစားအောင်စီးပြီးတော့သွားစစ်တာလည်းကျွန်တော်နေချင်းချင်းတင်ပါတယ်သွားစစ်တဲ့အခါမှာဒီဒီဇိုင်းအတိအကျစမ်းမှန်းစရာဒီညာဖွင့်နေတဲ့တွေ့ရှိတာဖြစ်ပါတယ်တွေ့ရှိလို့ကျွန်တော်တို့ရဆိုင်ခံပါတယ်ပြီးရင်ကျွန်တော်တို့ဒီပုံဘုရားနဲ့ဒီပုံကုစလီများနဲ့လာကြည့်ပါတယ်လာကြည့်တဲ့အခါမှာဒီစာချုပ်မချုပ်တာရဲ့ drawing မတင်နိုင်တာရဲ့အားလုံးသိရှိပါပါတယ်အဲ့လိုဖြစ်နေတဲ့အတွက်ကျွန်တော်တို့ရဆိုင်ခံတာဖြစ်ပါတယ်အဲ့တော့ဒီညာမှာကျွန်တော်အနေနဲ့ထင်ပြလိုတာကလေးလာတူတူကြာတဲ့အချိန်မှာသက်ဆိုင်ရာကုမ္ပဏီကကုမ္ပဏီရနေနေပြုံးမှာတူတောင်းယူရတဲ့အပိုင်းတောင်းယူယူနိုင်တဲ့အခါမှာပါတာလေကျွန်တော်အနေနဲ့မသားဆုံးလို့မရဘူးအကြောင်းဒါနဲ့ပတ်သက်လို့ကျွန်တော်တို့သူ့အချင်းချင်းကြောင်းကြားစာလဲကျွန်တော်တို့စီမှာထောက်ထားများရှိပါတယ်
အော်ဒါနဲ့ပတ်သက်လို့အစိုးရဘက်ကလည်းကျွန်တော်တင်ပြပါရစေ QC Quality Control QC team တို့ကိုပြောနောက်ပြီးတော့မှ consultant ဟာမှုဆိုပြီးတော့မှကျွန်တော်တို့အစိုးရမှတင်ပြတဲ့အခါမှာဈေးတိစီဆောင်ရေးချစ်ချက်မှုပုံကျင်နေတဲ့သဘောတူပြီးတော့မှခုနိုင်ငံပိုင်ပြင်စာတွေမှာကြုံရထားပြီးတော့ QC နဲ့ပတ်သက်လို့တောက်ပါဒီ consultant ဟာမယ်ဆိုပြီးတော့ကြုံရထားတယ် Global News မှာလည်းကြုံရထားတယ်တရားဝင်ကြုံရတင်မှုတွေမှာလည်းထားဆိုင်အောင်ဖြန့်ထားတယ်လာမယ့်30ရက်နဲ့မနေ့ပြန်နောက်ဆုံးဖြစ်ပါတယ်30ရက်နဲ့မှာဒီဟာကိုချက်ထားတဲ့ကုမ္ပဏီများ၄ခုလောက်ရှိပါတယ်တကယ်ကျွင့်ကျင်တဲ့ပုံပြပါအဲ့တော့ဒီပုံတော့ကျွန်တော်တို့တရားစစ်ပြီးတော့မှရွေးချယ်သွားမှာပဲဖြစ်ပါတယ်အဲ့တော့ this legacy ကုမ္ပဏီများဆက်လက်ဆောင်ရွက်နေတာမသိဘူးလားဆိုတာကတော့ကျွန်တော်အနေနဲ့လုပ်ပါလို့ရှိတဲ့အတွက်အစိုးရအဖွဲ့ရဲ့သဘောရေးဖြစ်မှာပါအဲ့တော့ဒါလည်းကဘူးကပဲလို့တို့ QC အဖွဲ့ကနေစစ်တရားချစ်ချက်ကိုလိုအပ်ပါတယ်ဒါနဲ့ပတ်သက်လို့မကြည့်ချက်လို့မရပါဘူး။အဲ့တော့ဒီအဆောက်အုံမှာတကယ်လို့များကျွန်တော်တို့ကအချင်းကြီး engineer ဖွဲ့ဝင်တောင်းပြီးတော့မစစ်ခဲ့ဘူးဆိုရှင်ဘလို့ဖြစ်လာမလဲဆိုတာစဉ်းစားမတွေးဖွင့်စရာပဲဖြစ်ပါတယ်။ကျွန်တော်အနေနဲ့ data စကားနဲ့တူပြပုံပေးပါ။အဲ့တော့ဟာခါပြီးတော့ဒါ market design ဟာတုတ်ကင်အဇုံညတာတဲ့လေတတ်မှုနေ။ကျွန်ပြည်ရဲ့ဆူရထွတ်တော်ဥပဒေဖွင့်လာပြီ။ที่ตั้งใจนะครับเป็นสิมันในเตียนชาวสิผมก็ประมาทอย่างนี้อยู่จ้ะนะอะทุกวันทุกเดือนกันต้องติดกันเนี่ยเชนะไงสิอีอะทุกจูอาจารย์ก็พี่ก็ได้ตัวประเทศละพอนะครับอินเจเนียร์พวกนี้อฉิมีรถติดหนาละสรอกประเทศเราสรอกไม่รู้จะจัดกันสิอารมณ์ท่านอาจารย์มาดีกันสิอะเชนครับจูไม่ได้นั่งจุดไปเลยคุณนี่คุณมากันแล้วกันเลยอะตามท่านสมมากันสิอีกันมาที่ชมค่ะဒီပုတ်တဲ့ဒီအထက်တော်လာတဲ့ဒီကစီတာအခီမားကတ်ကစမီကောင်ဟဲ့ပြတိုင်းဒီကုမ္ပဏီရာတာပတ်တာတော့ဒီပြန်တော့ပြည်ပြည်ဒီလာပြီးဖိတ်နေတယ်ကချင်းလူမီစီဒီဒီကုမ္ပဏီရဲ့ရှင်ချင်းတွေတော့မဲ့ဒီခေါ်ဟန်နိုင်လဲစီခုကန်တာလည်းဒီကန်တာချက်တော့ဒီကဲမကောင်ကတော့ပေါ်ရတယ်ဒီကုမ္ပဏီဟုတ်သူသူစီသူသားဂျွန်လူနဲ့ပါလို့နောက်နာဒီအခါမှာကစမကောင်ဟဲ့ပြတိုင်းအတူဒီအားလုံးနားမှာပါတော့နှစ်ဂျူမာတန်ပြပါတော့ဒီလုံချောင်းတဲ့ချင်းသာသတ်တယ်ဒါကလောကေမဆုံးချင်းမီနေစတဲ့ချင်းမီနေစတဲ့နိုင်ပေါ်ရုံကျင်းကစီလဲငါဟာခိုင်းစုံမီတဲ့ခါမှာကစီလဲတာဘပီတုတ်တင်နေတော့သာဒီမှာကစံမီဟဲ့ပေတိုင်းအတူပဲတူကင်းကုမ္ပဏီချင်းတော့မနေပါနာဟာလောဒီမှာတူကုမ္ပဏီတော့တင်နာဟာလောဂျွန်မိုင်လေးကွန်တီကွန်ထရိုးလုံးထားတဲ့ကတော့ခဏငါအချင်းမင်းအင်ဂျင်နီယာဆီစဲခွန်ကိုပန်ဆီစဲဒီကိုင်ရာမီတို့ကိုစီနီတာဆုံးနေရကန်ဘုံလို့ခဏတမ်းပြရကန်ပြူဒီခါနန်စီနာတို့ရောင်းနိုင်ကိုချစ်လူမီစီအီးမေးတင်းကတော့မီဟီဝီလက်ထုံချွန်အရင်ဒီမေးနီခွေမီဝီရက်ဆဲဘူရီယစီမာဝီဒဲဒဲရကန်တို့အတီယာဂျွန်တော့ခါကီကီပိုလီစီကိုဂျွန်ကနောင်းနာဒီတင်းနံဘောမာကက်ထားစကိနာတာဘောမော်ဒယ်ကတီနာကနာတာတိတိခကထဲလိုက်သူတင်းနေကထဲလိုက်ကန်ဒီဆိုလိုက်ပြယာယီစည်းကိုလူဆုံးဖြင့်ကိမဖွင့်လာပြီးစီတိုင်းကုန်တီလေမိတင်းကတော့လာမနာတာမင်းဒီစည်းသူစည်းသားဆီရနေပါတာမှမတော်ဘာပြဒနာမှမရှိယာယီစည်းရေဆန်ကနေပါတယ်ဘာပြဒနာမှမရှိပြဒနာရှိတာကကုမ္ပဏီဘက်ကလည်းဝါလတီအမိတော့မသူစစ်တာအုံးဖောက်ပြီးတော့မပြီးသေးဘူးတိကျတော့မီမလေးဟိမတ်ပြပတ်တင်နာဟာလောဇာပိကေပုံလာရင်ကတော့တာဆက်ဒီကစူတန်နီအတမ်းပြခေါ်နာလေအတူပန်တူကေမလေးရာရစီမာမီတီအနုပတိကတော့တင်နာဟာလောဇာပိရဲ့ကတော့ပြောလာတယ်ဒီတီမီတေခာတို့ရောနာချီတူမီစေဒီမိုင်းပေးလိုက်ရင်အတမ်းမာကတ်ဟိပိတိုင်းမှာလေးတူစကောဆလောအတူရဲ့နန်ဟန်မီချွမ်ခန်အာဟာခာစီပိနေနမေတီမီကောင်ခတ်စီမူတီအောင်လေချင်တန်လေစုံနာတမကုစမြန်မိုင်အဝုံဝဲကြီးစတထိတ်ကုန်လို့ပတ်တ်စအဝုံဝဲနေနမအဝုံဝဲမတော်ဘူးတတ်မလောင်းလေစအချွတ်တိကနန်းလိုက်နာစီလောင်းအေးခုနိဒတမကုလေစမြန်မိုင်တော်ဟိအတတ်တဆွတ်အချွတ်ဆာလျောဟာဟာနီဒုဒတ်ဒန်ထိုင်လိုက်အင်ဂျာလိုနေတိစီမန်ဂေးခုနိဒတမကုလေစမြန်မိုင်ချွတ်လူပီစီမဆလာချန်ဂျောကာမတူအပြေတတူကာတရစီဤဟိကာနိနမေဝုံဝဲချုံမကင်းလမ်းလောင်းတဲ့ကထွက်လိုက်တဲ့နတ်ဆရာဦးဤလောင်းတဲ့ကဆက်လိုက်တဲ့နတ်ဆရာဦးလေးလောင်းတဲ့ကထွက်လိုက်တဲ့နတ်ဆရာဦးအထွေးလိုက်တဲ့ကဘုရားကတည်းက
세게 나는 거지. 이렇게 나는 거지. 가. 그리고 아니가 뛰고 있는 거지. 가. 그러나 그분 친구 미세는 나 그 중가로